ဒီနှစ်2019ခုနှစ်မှာအကျဉ်းအကျပ်ထဲမှာရောက်နေကြတယ်เนาะရှေ့တန်းမှာတိုက်ပွဲဝင်နေကြတယ်နိုင်ငံရေးအကျဉ်းသားတွေအားလုံးလွတ်မြောက်လာပြီးရောအဲ့ဒီ2019ခုနှစ်မှာဟလာနိုင်ငံရေးအကျဉ်းသားတွေရောတိုင်းရင်းသားညီကောင်မှမာတွေအားလုံးရောနောက်တစ်ခါလက်ရှိအာဏာပိုင်နေရောလက်ရှိပါတီအသီးသီးရောပြည်သူတွေနဲ့အတူတူငြိမ်ချမ်းချမ်းလက်တွဲပြီးတော့ democracy ပန်းနိုင်ရေးကိုခြေတက်နိုင်ရပါလို့အီးလို့အန်တီကတော့ဆုတောင်းပေးချင်ပါတယ်